ကျမတို့ channel လေးကနေတစီတရေနဲ့ပတ်သက်တဲ့ဇာတ်လမ်းတွေစိတ်ဝင်စားဖွယ်ရာဇာတ်လမ်းတွေကိုတင်ဆက်ပေးမှာမို့ channel လေးကို subscribe လေးအရင်ဦးဆုံးလုပ်ခဲ့ပြီးကြဖို့တောင်းဆိုချင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဒီကနေ့မှာတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့တာတီရဲ့ဝိညာဉ်နှုတ်တဲ့မတ်ဖဲဝါပဲဖြစ်ပါတယ်။ဝိညာဉ်နှုတ်တဲ့မတ်ဖဲဝါဒီနေ့တော့ယားတဲ့ကိုအပမစင်းနိုင်ဘူးဗျ။ကျုပ်တယောက်တည်းယားထွန်နေတာမနဲ့ဝေးလီဝင်းလင်းကလေးကကျုပ်ယားထွန်လိုက်တာဗန်ပွေးပင်အခင်းကြီးပြီးကနေပြီဗျ။နွားတွေလည်းပန်းလာသလိုကျုပ်လည်းတော်တော်ပန်းလာပြီပြုတ်။တမနှလုံးမနာရန်ထွန်နေတာလေဗျာ။ဟောပုတ်ပါယုံចောင်းကတော့စွန်းစားဖို့တုံးခေါက်နေပြီဗျ။ကျုပ်လည်းနွားတွေကိုထွန်တုံးကနေဖြုတ်လိုက်တယ်။အရေးကောင်းတဲ့ဗန်ပွေးပင်ကြီးအောင်မှနွားတွေကိုချီထားလိုက်တယ်ဗျ။လဲပေါ်မှာပါလာတဲ့ပြောင်းရိုးအိတ်ထဲကပြောင်းရိုးတွေကိုကျွေးလိုက်တယ်။မလန်မကန်ကဗန်ပွေးပင်ကြီးတပင်အောင်မှာထိုင်ပြီးထမင်းစားဖို့ထမင်းတောင်းလေးကိုလှက်လိုက်တယ်။ကိုကြီးတာတီထမင်းစားတော့မှလားဗျ။ဟဲ့ကောင်နေကြောက်ခဲနဲ့တံမဏိပါလားမင်းတို့ဘယ်သွားမလို့တော့ဘဲမှမသွားပါဘူးဗျ။ကိုကြီးတာတီတယောက်တည်းရာထွန်နေရဲဆိုလို့လိုက်လာကြတာ။ဟေးမင်းတို့အိမ်ကိုရောက်သွားကြလို့လား။ရောက်သွားတာပေါ့ကိုကြီးတာတီကညကအိမ်မက်အကြောင်းကိုမေးချင်လို့ဗျ။ဘာအိမ်မက်ဟုတ်လားကြောက်ခဲ။ဒီနှကောင်ကျုပ်ထမင်းစားနေတဲ့ဘေးမှာဝင်ထိုင်လိုက်ကြရောပြုတ်အကြီးကဘိုင်းကောင်းချက်ပေးလိုက်တော့ကိုကြည့်တာတည်းမကောင်းပါဘူးကွာခြံစည်းရိုးဟင်းမှာပဲပြီးတော့ပဲကြီးလေးနှက်ပေးလိုက်တာမင်းတို့ရောထမင်းစားခဲ့ပြီလားကျုပ်တို့စားပြီးမှကိုကြီးတာတီတို့အိမ်ကိုသွားကြတာဗျဟိုရောက်တော့ဖုံးညံကပြောလို့ဗန်ပွေးပင်အခင်းမှာကိုကြီးတာတီရာထွန်လို့ရှိရဲဆိုလို့ကျုပ်တို့နှစ်ယောက်လိုက်ချလာတာကျုပ်ကထမင်းစားတော့ပြီးတော့ထမင်းတောင်းလေးကရှင်နွေးချမ်းကြရားကိုထုတ်လိုက်တယ်စင်ယူနေကြရလေးကိုပစိုးဟောင်းလေးနဲ့ကျင့်နေအောင်ထုတ်ထားတော့ရီနွေးချမ်းကနှွေးနေတော့ရှိသေးတာဗျပစိုးနဲ့ပတ်တဲ့အခါရီနွေးကြရရဲ့နှုတ်သီးလေးကိုဖော်ပြီးတော့ပတ်ရတာဗျဒါမှရီနွေးချမ်းငဲ့ရင်ပစိုးကိုဖြီးစရာမလိုပဲဒီတိုင်းငဲ့လို့ရတာပေါ့ဗျာကျုပ်ကအကျန်းပကံလုံးလေးကိုရီနွေးချမ်းငဲ့ပြီးတော့တငုံလောက်တောက်လိုက်တယ်ပြီးတော့ငကားစီးဘောလေးကလေးတလေးမီးညိပြီးသုံးလေးပွားစတိုက်ဖွာပြက်လိုက်တယ်တစ်ချက်နှစ်ချက်ရှိုက်လိုက်ပြီးတော့မှရီနွေးချမ်းကိုဖူးကနေတောက်ပြလိုက်တယ်။ကြောက်ခဲနဲ့တမဏိအကျန်းတောက်ကြထမင်းတောင်းထဲမှာအမေထည့်ပေးလိုက်တဲ့ကြံတကားပြားရှိတယ်။ယူစားကြရင်းနှွေးကြနဲ့တောက်ကြကွာ။ဟုတ်ကဲ့ကိုကြီးတာတိထမင်းစားပြီးရင်ဗန်ပွေးပင်ရိမ်မှာတမီးလောက်မေးမလို့ဗျ။ဒါပေမဲ့ကြောက်ခဲတို့ရောက်လာတော့မမေးဖြစ်တော့ဘူး။နေပါအောင်ကြောက်ခဲရဲ့မင်းကဘာအိမ်မက်မက်လို့တော့ကွာ။ကျုပ်ကမေးလိုက်တော့ကြောက်ခဲကတောက်မလို့ကင်ထားတဲ့ရီနွေးချမ်းပကံကိုမတောက်တော့ပဲတမ်မဏိလက်ထဲကိုထည့်ပေးလိုက်တယ်။တမ်မဏိကတော့ထုံးစံအတိုင်းမင်းနိုင်မှစကားတခွန်းပဲပြောတဲ့ကောင်ဗျ။တခွန်းမိမှတခွန်းဖြေတဲ့ကောင်ဘာမှမမေးရင်ဘာမှမဖြေပဲပါဇက်ကြီးပိတ်ပြီးတော့ထိုင်နေတာဗျ။ဒီလိုကိုကြီးတာတည်းရဲ့ကျုပ်ကလေထဲမှာရောက်နေတာဗျ။ဟေးဟုတ်လား။ကောင်းကင်မလား။မဟုတ်ဘူးဗျ။အိမ်ထဲမှာပဲလေထဲမှာမျောနေတယ်လို့ပဲဗျ။ကျုပ်အောက်ကိုငုံကြည့်လိုက်တော့ဖျားပေါ်မှာစောင်းချုံပြီးခွေခွေလေးအိတ်နေတဲ့ကျုပ်ကိုမြင်နေရတယ်။ကျုပ်ပြောတာကိုကြီးတာတီနားရှုပ်သွားပြီလားမသိဘူး။ကျုပ်ပြောချင်တာကလေထဲမှာလဲကျုပ်ပဲဗျ။ဖျားပေါ်မှာအိတ်နေတာကလည်းကျုပ်ပဲ။ကျုပ်ကနှစ်ယောက်လိုဖြစ်နေတဲ့သဘောပေါ့ဗျာ။ကျုပ်ဒီလိုအိမ်မက်မျိုးတစ်ခါမှမမှတ်ဘူး။ဒီအိမ်မက်ကဘာကိုများနမိတ်ပြတာတော့ကိုကြီးတာတီရဲ့ကျုပ်သိများသိမလို့လားကိုကြီးတာတီ။ဟာမသိပါဘူးကြောက်ခဲဟာအဲ့ဒါအိမ်မက်မဟုတ်ဘူးကွာမင်းအိမ်နေတော့မှမင်းကိုကကိုဘွားထွက်သွားတာကွာဗျာကိုဘွားဟုတ်လားကိုကြီးတာတိဟုတ်တယ်ကြောက်ခဲထုတ်တယ်ရင်လူတိုင်းကိုဘွားထုတ်လို့ရတယ်တခါတလေကြတော့လေကိုဘွားကမထုတ်ပဲသူ့ဟာသူထွက်လာတာလည်းရှိတယ်မင်းတို့ငါတို့တွေအိပ်ပျော်နေတော့မှမရောက်ဘူးတဲ့နေရာတွေရောက်သွားတာတို့မမြင်ဘူးတဲ့သူတွေကိုမြင်ရတာတို့မဖူးဘူးတဲ့ဖျားတွေဖူးရတာတို့အိမ်မက်တွေမတ်ဖူးတယ်မဟုတ်လားကွာဟုတ်တယ်မတ်ဖူးတယ်ကိုကြီးတာတိဒီတခါတော့ပါဇက်အမြဲပိတ်ထားတဲ့တမ်မဏိကဝင်ပြောတာဟေးဟုတ်လားတမ်မဏိမင်းအဲ့ဒီလိုအိမ်မက်တွေမတ်ဖူးလားမတ်ဖူးတယ်ဗျတခါမှမရောက်ဘူးတဲ့ဖျားတွေကိုမကြရောက်သွားပြီးတော့ဖူးရတဲ့ကိုကြီးတာတိအေးအဲ့ဒါမင်းကိုယ်တွေကကိုဘွားထွက်သွားပြီးတော့ရောက်သွားတာကွာဟာဒါဆိုရင်ကျုပ်တကယ်ဖူးရတာပေါ့ဟုတ်လားကိုကြီးတာတိဟုတ်တယ်တမ်မဏိအဲ့ဒါတကယ်ဖူးရတာကျုပ်ပြောတာကိုစဉ်းစားနေတဲ့ကြောက်ခဲကကျုပ်ကိုမေးရောပြုတ်ကိုကြီးတာတိကိုဘွားဆိုတာဘလို့ဟာတော့ဗျ
ဒီလိုกว่าကြောက်ခဲရမင်းတို့ငါတို့ရဲ့ခန္ဓာကိုယ်ကြီးကိုရုပ်ကြမ်းလို့ခေါ်တယ်အတွင်းမှာငါတို့ရုပ်နဲ့တပုံစံနဲ့တူတဲ့ရုပ်တို့တစ်ခုကိန်းအောင်နေတယ်ဟာဟုတ်လားကိုကြီးတာတေဒါတွေကိုကိုကြီးတာတေဘယ်လိုသိရတော့ဒါတွေကိုငါ9တန်းလောက်ကလေးကသိတာကြောက်ခဲရမြို့မှာကျောင်းသွားတတ်တော့ကဘာချက်လို့ခေါ်တဲ့တငယ်ချင်းတယောက်ငါမှရှိခဲ့ဘူးတယ်ဒီကောင်ဘာချက်ကစကားပြောရင်အထဲနဲ့ပြောတာကွာစကားကိုလွတ်ထက်တာဒါကြောင့်ဒီကောင်ကိုဘာချက်လို့မခေါ်ပဲဘာထက်လို့ခေါ်ကြတာဘာချက်ကမြို့ကတုတ်တန်ကျောင်းမှာနေတာကြောက်ခဲတုတ်တန်ကျောင်းဆရာတော်ကဘာချက်ကိုမွေးစားထားတာတုတ်တန်ကျောင်းမှာကလူတော်စုံနာကွာအထက်လန်းဆရာကြီးတွေအထက်လန်းလိုက်တဲ့ဖုန်ကြီးတွေဝိဇ္ဇာလိုင်းလိုက်တဲ့သူတွေအစုံလာပြီးတော့တဲခိုကြတယ်တခါတလေဘာချစ်တို့ဘုံကြီးကျောင်းမှာရှိတဲ့တုတ်တန်မှာအောင်လန်းဆရာတွေလည်းရောက်လာတတ်တယ်ဒီတော့ဘာချစ်ကငငယ်ရွယ်ရွယ်နဲ့အတက်ပေါင်းစုံတက်နေတော့တာပေါ့ကွာဒီကောက်ကကိုပွားထုတ်တတ်တယ်ကွာနောက်တော့ဘာချစ်ကကိုပွားထုတ်တဲ့နီးငါ့ကိုတင်ပေးတယ်တော်လေးချင်းရသားကွာကြောက်ခဲ့ရနောက်တော့ငါလည်းကိုပွားထုတ်တတ်သွားတယ်ဟာဟုတ်လားကိုကြီးတာတေဒါဆိုရင်ကျုပ်ကိုကိုပွားထုတ်တဲ့နီးလေးတင်ပေးပါဗျာကြောက်ခဲကကျုပ်လိုပဲလွတ်ဆက်ဆူတဲ့ကောင်ဒီကောင်မသိချင်တာမတက်ချင်တာဘာမှမရှိဘူးမလုံနဲ့ကြောက်ခဲအန်တရများတယ်အချိန်နဲ့အခါနဲ့ပြန်မဝင်တတ်ရင်ဒုက္ခတွေပြစ်ခုံတတ်တယ်ငါတော့မှတခါအချိန်တွေကြော်လွန်သွားလို့ငါအမေဆရာတွေဘာတွေပင့်ပြီးတော့ပြန်ခေါ်ယူခဲ့ရတာအဲဒီနောက်ပိုင်းဒါတွေကိုငါတိတ်မလုပ်တော့ဘူးကွာဒါဆိုရင်ညကဖြတ်တာကျုပ်ကိုတွေကကိုပွားထွက်သွားတော့ပေါ့ဟုတ်လားကိုကြီးတာတိအေးဟုတ်တယ်မင်းကိုတွေကကိုပွားကမင်းရဲ့ခန္ဓာကိုယ်ကိုပြန်ပြီးတော့မြင်နေရတာကွာဒါပေမဲ့ခဏနေမင်းကိုယ်တွေကိုပဲပြန်ရောက်သွားမှာပါကျုပ်ရပြန်ထွန်တော့ကြောက်ခင်နဲ့တံမဏီကတလဲစီဝင်ထွန်ကြတယ်ဒါပေမဲ့ရထွန်နေဆိုတာကထွန်သွားချစ်ဆွဲရုံနဲ့ရတာမဟုတ်ဘူးလေအောက်ကိုထွန်သွားနက်နက်ဝင်အောင်ထွန်ရတာဗျဒါမှမြေစီကအပေါ်ကိုတက်လာတာမြေစီများများတက်မှသီးနှံကအောင်တာကြောက်ခင်နဲ့တံမဏီကတော့ရထွန်တဲ့သဘောကိုသိနေကြတဲ့ကောင်းနှကောင်ပြုတ်ဒီကောင်းနှကောင်တော်တော်လေးထွန်တတ်ကြတယ်ဒါပေမဲ့အားတော်တော်စိုက်လို့ရတော့ပင်ပန်းကြရတော့ပေါ့ဗျာကျုံရထွန်လာပြီးတော့ညနေဆောင်နေပြီးထွန်တုံးဖြုတ်ပြီးလဲပေါ်တင်နေနွားတွေကိုလဲပေါ်မှာတက်ပြီးတော့ရွာကိုပြန်ခဲ့ကြတယ်အပြက်မှာကျုံလဲမမောင်းရပါဘူးကြောက်ခဲနဲ့တံမဏီပဲတက်လဲစီမောင်းခဲ့ကြတာပါအိမ်ရောက်တော့အဖလည်းတော်တော်နေကောင်းနေပါပြီကျုပ်ကနွားတွေဖြုတ်အစာကျွေးရှိတိုက်လုပ်ရတယ်ကြောက်ခဲနဲ့တံမဏီကတော့လမ်းမှာနဲ့လဲပေါ်ကဆင်းပြီးတော့နေခဲ့ကြတယ်ရာကင်းတွေအားလုံးထုံပြီးနှမ်းကျဲပြီးနှမ်းပင်တွေပေါက်လာလို့ပေါင်းတစ်ခါလိုက်ပြီးတဲ့အချိန်ကျတော့အလောက်ကနည်းနည်းပါသွားတယ်မနက်ကိုအေးအေးဝဝအိတ်ကြရတာပေါ့ဗျာအိယာကနိုးတော့မနေ့ကကျန်တဲ့ဝက်သားဟင်းကြံနဲ့ထမင်းကြမ်းစားလိုက်တယ်ဝက်သားကိုတရက်သီး6ကလေးရေးစိမ်ပြီးတော့ထည့်ချက်တော့စားလို့ကောင်းတယ်အိမ်ရှိကန်းကတန်လျာခုံလေးမှထိုင်ပြီးရင်းနှွေးကြမ်းတောက်လိုက်ငကားဆေးဘောလိတ်ကလေးဖွာလိုက်နေအညာသားစီးစိမ်လေးရစ်နေတာပေါ့ဗျာတာတီဗျာလာပြုတ်ကျုပ်ရှိရဲ့လာဘသူမှမသိပဲကျုပ်ကရမ်းအော်ခေါ်လိုက်တယ်ပြီးတော့မှဝိုင်းဝါကိုလှမ်းကြည့်လိုက်တော့ခေါင်းမှာဝါဖက်ခမောက်ကလေးစောင်းထားပြီးလက်ထဲမှာဝါတုပ်ကလေးတစ်ချောင်းကိုင်းလို့ဝိုင်းထဲကိုခတ်တုတ်ရှောက်လာတဲ့ဗန်ပွေးကုန်းကဝက်သိုးအကိုကြီးကိုဆောင်တင်ဗျကိုဆောင်တင်ကဝက်သိုးတို့အကိုအကြီးဆုံးအသက်က40လောက်ရှိပြီးကျုပ်စီကိုတခါမှလာဘူးတာမဟုတ်ဘူးဟာကိုကြီးဆောင်တင်လာဗျကျုပ်ကအိမ်ပေါက်ဝထွက်ပြီးတော့ယူသေးသေးခေါ်လိုက်တယ်အကြီးနေကောင်းလားဖုံးညံရောဘဲသွားတော့ဟဲ့စောင်းတယ်မလားနေဝနေပါလားစောင်းတယ်ရဲ့ဘသူတော့ဆိုတာမနဲ့ကြည့်ယူရတယ်နင့်ဖုံးညံတော့ဖုံးညီလေးတို့အိမ်သွားတယ်အော်ဖုံးညီလေးရောနေကောင်းရင်လားအကြီးရဲ့ဒူးရီနာလို့ရဟေးအဲ့ဒါနင့်ဖုံးညံကလိမ့်သေးသွားပေတာအသက်ကြီးလာရင်ဒီတိုင်းပဲအကြီးရဲ့ကျုပ်ကပါလေဟိုတလောကခါနာလို့ဗျခါကြီးကိုင်းပြီးတော့ရှောက်နေရတာအထိုင်ထဆိုအော်ကြည့်နေရတာအကြီးရဲ့ဟေးဟုတ်လားနို့နင့်အဘကိုဝိုင်းကအသက်ဘယ်လောက်ရှိပြီလဲစောင်းတင်ရဲ့ဟာအဘက80ကျော်ပြီလေအကြီးရဲ့အခုရောခါကနာနေတော့မဲလားပျောက်သွားပြီအကြီးရဲ့ကပ်ပလီစုကစီးထိုးစရာပင်ပြီးတော့စီးထိုးစီးတောက်လုပ်လိုက်တာကောင်းသွားပြီအေးတော်သေးတာပေါ့ကဲနင့်ညီတာတီနဲ့စကားပြောကြအောင်အကြီးဟင်းချက်လိုက်အောင်မယ်ဟုတ်ကဲ့အကြီးကိုကြီးစောင်းတင်ကျုပ်စီလာတာကိစ္စရှိလို့လား
ငါမနေ့ကမြို့သွားတာမင်းဆရာကြီးဖိုးလူပေနဲ့တွေ့ကြလို့ကွာဖိုးလူပေကမင်းကိုပေးပြီးပါဆိုပြီးတော့စာတစ်စောင်ပေးလိုက်တယ်ရော့ဒီမှာဖိုးလူပေပေးတဲ့စာကိုကြီးဆောင်တင်ကကျုပ်ကိုစာတစ်စောင်လှမ်းပေးရဲ့ကိုကြီးဆောင်တင်ရှင်နွေးချမ်းတောက်ပြီးကျုပ်ထည့်ထားတဲ့ငကားစီးပေါ်လေးကလေးဖွာနေတော့မှကျုပ်ကဖိုးလူပေပေးလိုက်တဲ့စာကိုစာရေးဖောက်ပြီးတော့ဖတ်လိုက်တယ်လူကလေးမောင်တာတဲ့ကိစ္စရေးကြည့်လို့မြို့ကိုအမြန်လာခဲ့ပါပြီးရင်ရန်ကုန်ကိုခရီးဆက်ရမယ်အဝိစားအပူထဲခဲ့ပါ2 ရက်3 ရက်ကြာနိုင်တယ်ဖိုးလူပေကိုကြီးစောင်းတင်ပြန်သွားတာနဲ့ကျုပ်ကခရီးထွက်ဖို့ပြင်လိုက်တယ်အဘနဲ့အမေကိုဖိုးလူပေစီကစာကိုပြပြီးခွင့်တောင်းလိုက်ရတယ်အဘနဲ့အမေကလည်းခွင့်ပြုကြပါတယ်နောက်နေ့မနက်စောစောဗန်ပွေးကုန်းကထွက်တဲ့ကားနဲ့ကျုပ်မြို့ကိုလိုက်ခဲ့ရတယ်မြို့ရောက်တော့ဖိုးလူပေကကားဂိတ်ကနေကျုပ်ကိုစောင့်ကြိုနေတယ်ဗျမောင်တာတရေဒီလောကမှာမဖြစ်နိုင်လောက်အောင်ထူးဆန်းတဲ့အဖြစ်အပျက်ကိုမင်းမြင်ရတော့မှာဟဲ့ဟင်ဟုတ်လားဆရာကြီးဘာတွေများဖြစ်လို့တော့ဗျဆရာကြီးတဲခိုတဲ့ဘုန်းကြီးเจ้าမှာပဲကျုပ်လိုက်တယ်ဘာကြီးရင်ကိုကျုပ်မသွားတော့ဘူးဘုန်းကြီးเจ้าမှာတညအိပ်ပြီးမနက်ကားနဲ့ရန်ကုန်ကိုသွားဖို့ဖိုးလူပေကစီစဉ်ပေးသားဗျညရောက်တော့ဖိုးလူပေကကျုပ်ကိုထူးဆန်းတဲ့အဖြစ်အပျက်ကြီးကိုပြောပြတော့တာဗျဖိုးလူပေပြောတာကဒီလိုဗျရန်ကုန်ပစွန်တောင်ကထွက်လာတဲ့တီတာတက်ကဒုတ်တင်မော်ကြီးတန်လင်တီတာစိတ်ကိုကတ်တာနဲ့အလူရတိုးဝေလာတဲ့လူတွေကြားမှာကိုကျော်တောင်းဆိုတဲ့လူတယောက်လဲပါလာတယ်ကိုကျော်တောင်းဆိုတဲ့လူကအရက်ခက်ပြက်ပြက်ကိုလုံးကိုတဲ့ခက်ကြဲကြဲအသားညွညွသပင်တူတူနေတယ်ဗျထူးကြတာကကိုကျော်တောင်းရဲ့မျက်လုံးတွေတဲ့ကိုကျော်တောင်းရဲ့မျက်လုံးတွေကစွရဲတကောင်ရဲ့မျက်လုံးတွေလုံးစူရဲပြီးလှည့်မြန်တဲ့အကြည့်တွေရှိတဲ့ခရမ်းသုံးခွားဘက်ကိုသွားတဲ့ကားကိတ်မှာအနီရောင်ခြေကားတွေကရက်ဆောင်ပြီးတော့လူတင်နေကြတာဗျကိုကျော်တောင်းကခရမ်းကားတစ်စီးကိုဈေးမေးပြီးကားပေါ်တက်ထိုင်လိုက်တယ်ခြေကားပေါ်မှာသူ့အရင်ရောက်နေတဲ့မိန်းမ2 ယောက်နဲ့ယောက်ျား1 ယောက်ကသူတို့နဲ့အတူသွားမဲ့ကိုကျော်တောင်းကိုတစ်ချက်ကြည့်လိုက်ကြတယ်ကဲခရမ်းမှာကိစ္စရှိလို့လူမစောင့်တော့ဘူးခရီးသည်4 ယောက်နဲ့ပဲမောင်းပေးမှာနော်အဲ့ဒီလိုကားသမားကပြောပြီးကားကိုဆက်နှိုးလိုက်တယ်ကားပေါ်ပါလာတဲ့မိန်းမ2 ယောက်ထဲကခက်ရွယ်ရွယ်မိန်းမကမက်ခင်မြိုင်လို့ခေါ်တယ်။သူကရေကျော်ဘက်မှာနေတာတဲ့။ဆက်ချုပ်တင်တန်းဖွင့်ထားတဲ့ဆရာမတဲ့။သူနဲ့အတူပါလာတဲ့မိန်းမကမက်လာမေးတဲ့။မက်ခင်မြိုင်ရဲ့ဆက်ချုပ်တင်တန်းမှာမက်ခင်မြိုင်ကိုအစအရာရာဝမ်းဝန်းလောက်ကင်ပေးနေတဲ့မက်ခင်မြိုင်ရဲ့လက်ထောက်ဆက်ချုပ်ဆရာမတဲ့။သူတို့2 ယောက်ကတော့မိန်းမပီပီတလန်လုံးစကားတွေတွတ်ထိုးလာကြပေမဲ့ကိုကျော်တောင်းနဲ့တခြားယောက်ျားခရီးတွေကတော့စကားမပြောဘဲကိုအတွင်းနဲ့ကိုစီးလာကြတာဆိုပဲကြိုက်ခောက်ဖះကျော်တော့ဇေကားလေးကခရမ်းဘက်ကို꿰လိုက်တယ်ဒီမှာဖိုးလူပေကကျုပ်ကိုပြောပြတာကကိုကျော်တောင်းအကြောင်းပြကိုကျော်တောင်းကအိမ်ချီရာကြီးအတီတကြမရှိပဲနဲလဲသွားလာနေတဲ့ဘန်ဒိုဆရာတယောက်ပဲအနေနဲ့ရရက်မှာကိုကျော်တောင်းရဲ့တပည့်တပန်းအတော်တော်များတဲ့ဗျအခုလဲခရမ်းနာကရွာကလေးတရွာမှာဘန်ဒိုတင်ကျင်တဲ့သူတွေကိုစုထားပြီးသူ့ကိုခေါ်လို့တင်တန်းပေးဖို့ဆိုပြီးတော့လာတာပဲသူ့ရဲ့တပည့်ဟောင်းတယောက်ဖြစ်တဲ့မောင်ကိုဆိုတဲ့လူကစီစဉ်ပေးထားတာဆက်ချုံဆရာမမက်ခင်မြိုင်နဲ့သူ့အဖေမက်လာမီတို့ကတော့ခရမ်းမာနေတဲ့မက်ခင်မြိုင်ရဲ့အတော်တယောက်နေမကောင်းလို့သတင်းလာမေးလာကြတာတဲ့ကိုကျော်တောင်းတို့လိုက်လာတဲ့ချက်ကားကခရမ်းမရောက်ခင်မှာဝါလေးတစည်းကိုအရှိန်နဲ့ကြော်တက်ဗရိတ်ပြုတ်ပြီးလမ်းဘေးကိုဒလိမ့်ခောက်ပြီးထိုးကျသွားရောတဲ့ဗျကာမောင်တဲ့သူကတော့နေရာမှာပွဲချင်းပြီးတည်သွားတယ်တဲ့ခရီးတဲ့4 ယောက်ကတော့ဒဏ်ရာတွေပဲရကြတယ်ဒါပေမဲ့ဘန်ဒိုဆရာကိုကျော်တောင်းနဲ့ဆက်ချုပ်ဆရာမမက်ခင်မြိုင်ကတော့ဒဏ်ရာပြင်းလို့လုံးဝကိုသတိမရကြတော့တာခရမ်းစိတ်ယုံကိုတင်လိုက်ကြရတယ်တဲ့မက်ခင်မြိုင်ကိုတော့သူနဲ့အဖော်ပါလာတဲ့မက်လာမီကစောင့်ရှောက်ပေးပေမဲ့တယောက်တည်းလာတဲ့ဘန်ဒိုဆရာကိုကျော်တောင်းကိုတော့စောင့်ရှောက်မဲ့သူမရှိဘူးပေါ့ဗျာတော်တော်ကြာတော့မှခရမ်းကားကိတ်မှာကိုကျော်တောင်းကိုကြိုဖို့ရောက်လာတဲ့မောင်ကွန်းကကားမောက်တဲ့တရင်ရလို့စေးရုံလာကြည့်တဲ့ဒီတော့မှသူ့ဆရာကိုကျော်တောင်းစေးရုံပေါ်မှာသတိမိနေတာကိုတွားတွေ့တာတဲ့ဒီတော့မှမောင်ကော်လဲသူ့ဆရာဘေးမှာနေပြီးတော့စောင့်ရှောက်ရတာပေါ့ဗျာညတကောင်ကျော်လောက်ရောက်တော့မှကိုကျော်တောင်းသတိရလာတယ်တဲ့အဲဒီချိန်မှာပဲစက်ချုပ်ဆရာမမက်ခင်မြိုင်လဲသတိရလာတဲ့ဆရာဝန်နဲ့ဆရာမတွေလည်းတညလုံးစောင့်ပြီးကုသပေးကြတယ်ဗျကိုကျော်တောင်းရောမက်ခင်မြိုင်ရောသတိရတယ်ဆိုပေမဲ့ဘာမှမမှတ်မိကြဘူးအတိတ်မိသွားတဲ့သူတွေလို့ဖြစ်နေတယ်တဲ့
နောက်တစ်နေ့ရောက်တော့မက်ခင်မြိုင်ကိုသူ့အဖော်မန်းလာမီကရန်ကုန်ပြန်ခေါ်သွားပြီးရန်ကုန်စေးရုံကြီးမှာဆက်ကူတယ်ဆိုပဲကိုကျော်တောင်းကိုတော့3ရက်အကြာမှာသူ့တပည့်မောင်ကုန်းကသူ့ရွာကိုခေါ်သွားခဲ့တယ်မက်ခင်မြိုင်ကစေးရုံကဆင်းပြီးတော့ရေကျော်ကသူ့အိမ်မှာပြန်နေပေမဲ့ဘာကုန်းမှမမှတ်မိသလိုငငိုင်းကြီးဖြစ်နေလို့စက်ချုပ်တင်နဲ့မပေးနိုင်တော့ပဲတင်နန်းကိုပိတ်ထားလိုက်ရတဲ့တညကြတော့အိတ်နေရင်မက်ခင်မြိုင်လန့်អော်လိုက်တာကိုအိမ်နေချင်းတွေပါကြားကြတယ်ဆိုပဲအဲဒီမှာမက်ခင်မြိုင်ဟာအားလုံးကိုပြန်သတိရသွားတဲ့မလာမီကလည်းသူ့အိတ်ခမ်းထဲကနေပြေးထွက်လာတော့ညအိတ်မီလုံးလေးအောက်မှာထိုင်နေတဲ့မက်ခင်မြိုင်ကမလာမီကိုမြင်ဘူးသလိုစိုက်ကြည့်နေတယ်ပြီးတော့မှခမ ्या ကဘသူတော့ဟင်မြိုင်ဘာဖြစ်တာလဲကျမကမလာမီလေဘာမြိုင်ဟုတ်လားဘယ်ကမြိုင်လဲကျုပ်မြိုင်မဟုတ်ဘူးကျုပ်နာမည်ကျော်တောင်းဘန်တို့ကျော်တောင်းဗျပြောဆူဆူနဲ့မက်ခင်မြိုင်ကသူ့ကိုယ်သူငုံကြည့်လိုက်တော့ဟာဒါထမိန်ကြီးပဲဒါဘလို့ဖြစ်တာတော့ကျုပ်ကဘာဖြစ်လို့ဒီထမိန်ကြီးဝစ်ထားရတာတော့ဗျကျုပ်ကမိန်းမဆိုရင်အင်မတန်ယုံမုန်းတဲ့ကောင်ဒါကြောင့်ဒီကနေ့အထိအိမ်အောင်မပြူတာဘယ်မိန်းမနေမှလဲကျုပ်မပတ်သက်ခဲ့ဘူးအခုဘလို့ဖြစ်လို့ကျုပ်ကကြုံမုန်းတဲ့ထမိန်ကြီးကိုဝစ်ထားရတာတော့မဟုတ်ဘူးလေမြိုင်ဘာတွေပြောနေတာတော့မြိုင်ကမိန်းမမို့လို့ထမိန်ဝစ်ထားတာလေဘာမြိုင်လဲကျုပ်ကိုနောက်ထပ်မြိုင်လို့မခေါ်နဲ့ထပ်ခေါ်ရင်ခမ ्या ကိုကျုပ်ရဲ့ဘန်တို့လက်သီးစာကျွေးပြမယ်ကြားလာကျုပ်ပြောတာမလာမီလေမက်ခင်မြိုင်ကိုဘာပြောရမှန်းမသိအောင်ဖြတ်သွားပြီးကြည်နေရောတယ်ပြုဒီမှာမက်ခင်မြိုင်ကမတ်တက်ထားရပြီးဘီယိုကကိုလုံးပေါ်မှန်ကြီးရှိမှသူ့ကိုယ်သူသွားကြည့်လိုက်တယ်ဟာဒါကဘလို့ဖြစ်တာတော့မိန်းမတယောက်ပါလားဒါကျုပ်မှမဟုတ်တာကျုပ်ကဘာဖြစ်လို့မိန်းမဖြစ်သွားရတာတော့အောင်မလေးဗျာဖယားကျုပ်ကယောက်ျားစစ်ကနေဘာဖြစ်လို့မိန်းမဖြစ်သွားရတာတော့ခမ ्या ဘာတီတော့ခမ ्या တီတော်ရီကျုပ်ကိုပြောပြစမ်းပါဗျာမက်ခင်မြိုင်ကထမင်းကိုပစိုးလိုပြင်ဝင်လိုက်တယ်ဒီမှာပစိုးလိုယောက်ျားဝတ်တဲ့ရှိန်ကြီးတော့မရှိဘူးလားဗျမလာမေကကြောက်လန့်တကြားနဲ့ပြန်ပြောလိုက်တယ်ညာရဲ့ဒီအိမ်မှာမြိုင်နဲ့မလာမေနှစ်ယောက်တည်းနေကြတာလေဘလို့လုပ်ပြီးတော့ပစိုးလိုရှိန်ကြီးတော့ရှိမှာတော့ကွယ်မက်ခင်မြိုင်ကမလာမေကိုစူးစူးဝါးဝါလှမ်းကြည့်လိုက်တယ်ခမ ्या ကျုပ်ကိုမြိုင်လို့ခေါ်ပြန်ပြီလားကျုပ်မြိုင်မဟုတ်ဘူးကြော်တောင်းဘန်တို့ကြော်တောင်းလို့ခမ ्या ကိုဘယ်နှခါပြောရမလဲပြောဆူဆူနဲ့မက်ခင်မြိုင်ကမန်လာမေစီကိုရှောက်သွားပြီးညနေချင်းဆိုင်ရက်လိုက်တယ်တဲ့ခမ ्या နာမည်ဘလို့ခေါ်တော့ကျမနာမည်လှမေလေမမိတော့ဘူးလားမြိုင်အေးကြော်ဘန်တို့ကြော်တောင်းဘာဘန်ကြော်တို့တောင်းတော့ဘန်တို့ကြော်တောင်းပြကျုပ်ကနေတကားလဲပြီးဘန်တို့ပညာကိုသင်ပေးနေတဲ့ဘန်တို့ဆရာကြော်တောင်းတယ်ဗျခမ ्या တေးသေးကြမှတ်ထားပါမလားမေဟုတ်ကဲ့ပါရှင်ကျမမှတ်ထားပါမယ်အခုချိန်ကစားပြီးတော့မြိုင်လို့မခေါ်တော့ပါဘူးကိုကြော်တောင်းလို့ပဲခေါ်ပါတော့မယ်ကဲမလားမေခမ ्या ကျုပ်ကိုပြောပြစမ်းပါကျုပ်ကဘလို့ဖြစ်ပြီးတော့ဒီလိုမိန်းမဖြစ်သွားရတာတော့မိန်းမပုံပြောင်းသွားတာမဟုတ်ဘူးငကိုယ်တွေကမိန်းမမို့လို့မိန်းမပုံဖြစ်နေတာပဲဟောဒီပစွန်တောင်ရှိကျုံမှာစက်ချုပ်တင်တန်းပေးတဲ့မက်ခင်မြိုင်ဆိုတာလူတိုင်းသိနေတာပဲကိုခင်မြိုင်မှမဟုတ်တာမက်ခင်မြိုင်ပဲမိန်းမဖြစ်နေမှာပေါ့မြိုင်ရဲ့ကိုကျော်တောင်းရဲ့မန်လာမေပြောလိုက်တဲ့စကားကိုကြားတော့မက်ခင်မြိုင်ငိုင်ကြသွားတယ်တကူကိုငိုင်ပြီးတော့စဉ်းစားနေတယ်တဲ့နောက်နေ့မိုးလင်းတာနဲ့မန်လာမေလည်းပယောကကုတဲ့ဆရာရှာတော့တာပဲပြုတ်မက်ခင်မြိုင်ကိုပယောကကတ်တယ်တဲ့ကတ်တဲ့ပယောကကြော်တောင်းလို့ခေါ်တဲ့တည်းရဲ့လူဘဝတုန်းကဘန်တိုတင်တဲ့ဘန်တိုဆရာဆိုပြီးပြောပြတော့ပယောကဆရာတွေတယောက်ပြီးတယောက်လိုက်ချလာတော့တာပဲကဲကြော်တောင်းဖျားကိုဥတိုက်အထက်ဆရာတွေကိုဥတိုက်ပြီးတော့ငါဆရာကိုဥတိုက်ဆန်းဟိတ်ပယောကဆရာကမက်ခင်မြိုင်ကိုစိုက်ကြည့်ပြီးချိန်လုံးတဝင်းဝင်းလုံနေတော့တာပဲဟိတ်ကောင်ငါကလူမန်းတီးတဲ့အရွယ်ကစားပြီးကန်၅ပါးလုံးကိုလုံအောင်ထိန်းလာတဲ့ကောင်ကွာဖျားအချိန်မှရှစ်ခုပြီးပရိကိုလည်းမှန်မှန်စိတ်တဲ့ကောင်ကွာမင်းထက်လည်းငါကအသက်ကြီးရဲ့မင်းကငါကဥတိုက်ဆရာအကြောင်းဘာမှမရှိဘူးဟာတေလာတဲ့တရေပါလားကွာကဲပြောစမ်းကြော်တောင်းမင်းဘဲအပင်မှာနေတာတော့ဟာတစ်ပင်မှာနေအောင်ငါကတရေမှမဟုတ်တာလူကွာလူငယ်တွေကိုဘန်တို့ပညာသင်ပေးတဲ့ဆရာကွာငါတပည့်တွေရဲ့အိမ်ဦးကမ်းမှာငါနေတာကွာအောင်မတရေကလူဟန်ဆောင်တာ
လေးပြီးပြနာကိုဘယောကဆရာကဝုန်းကနေမတက်ထားရလိုက်ပြီးတော့ပြောတဲ့ဟဲ့ကောင်တရေကျော်တော့မင်းမှတ်ထားမင်းတို့လိုမာယာများတဲ့တရေတွေကိုငါနှင်ထုတ်ခဲ့တာရေကိုမရီတွက်နိုင်တော့ဘူးငါနာမည်တရေကြီးဆရာအေးတဲ့ငါနဲ့တွေ့တဲ့တရေတွေပြေးရတာကြီးပဲတရေကျော်တောင်းရင်ကဲမင်းလည်းပြေးပေါက်ရှာထားပြီးတော့ပြောဆွဆွနဲ့ထမင်းကိုပစိုးဝစ်တလုံးဝစ်ထားတဲ့မက်ခင်မြိုင်ကိုတရေပြေးဆရာကြီးကလက်ထဲကင်ထားတဲ့နွားနင်တန်းလောက်ရှိတဲ့ကျိန်တုံကြီးနဲ့ပြေးရိုက်တာလေဗျာဒီမှာရင်မက်ခင်မြိုင်ကကိုဖြက်ကနေနေရာရွှေ့လိုက်တယ်ကဲကွာအဲ့ဒါဘန်ဒိုလက်သီးကွာခံနိုင်ခံဆိုင်ဟိမက်ခင်မြိုင်ရဲ့လက်သီးချက်တွေကတရေပြေးဆရာအေးရဲ့မျက်နှာပေါ်ကိုတရဆက်ကျသွားလိုက်တာစစ်တနက်ပြစ်နေတယ်လို့ပဲအနီနာကပယောကချွတ်တဲ့ပွဲကိုလာကြည့်နေကြတဲ့သူတွေဆိုတာဟာဆိုပြီးတော့ဝိုင်းအော်ကြတာတပြိုင်တည်းပဲမက်ခင်မြိုင်ကဖြူဖြူနှွဲ့နှွဲ့မိမသားဆိုပေမဲ့ထိုးလိုက်တဲ့လက်သီးကတခွက်ခွက်နဲ့ကိုမြင်းနေတာတဲ့ဗျပြင်းလိုက်တဲ့လက်သီးချက်တွေတဲ့ရက်လိုက်တာနဲ့တရေပြီးဆရာအေးရဲ့မျက်နှာကြီးဟာညိုမဲရောင်ကိုင်းနေပြီးတပြေးသည်မိတ်အောင်ပေါက်လို့တယ်ဗျကျမ်းပြင်ပေါ်ကိုဒုတ်ကနေမြည်အောင်ဒူးထောက်ရက်ကြီးကျသွားတယ်ဒူးထောက်ရက်ကျသွားပြီးတော့မှရှေ့ကိုဟက်ထိုးကြီးထိုးကြပြီးမှောက်လျားထိုးကြီးလဲသွားတာစကားမေးတောင်မရတော့ဘူးတဲ့ဗျလာကြီးရဲ့အထက်ကယောက်ျား3-4ယောက်ဝိုင်းမပြီးစိုက်ကားနဲ့စီးရုံခေါ်သွားကြတယ်တရေပြီးဆရာကြီးလည်းမက်ခင်မြိုင်တို့အိမ်ဘက်ကိုခြေဦးတောင်လှည့်မလာတော့ဘူးတဲ့ဆရာကြီးပြီးတော့စောကြီးတောင်ဆရာထားတယ်စေးနီတွေရဲနေအောင်တုတ်ထားတဲ့စေးတောင်ဝင်းကြီးတတောက်တောက်ထောက်ပြီးတော့ကြွလာတဲ့သူ့ကိုလည်းဘယ်သူမှသွားပင်တာမဟုတ်ဘူးတခါမှလည်းမမြင်ဘူးကြဘူးဆိုပဲသူ့ဟာသူမေးဆန်းပြီးတော့ကြွလာတယ်တဲ့အယံမြင့်မြင့်ထောင်ထောင်မောင်းမောင်းကြီးနေတဲ့ဝစ်ထားတာကပစိုးကွက်တုံးနဲ့အပေါ်ကစောကြီးတွေဝစ်တဲ့အင်ကြီးအနီအောင်ကြီးနေတယ်ဗျကောင်းကတော့ရောင်တစောင်းထုံးလို့တဲ့ဒီအိမ်မှာပယောကပူးနေတယ်လို့အထက်ပုဂ္ဂိုလ်တွေကလွတ်လိုက်လို့ကြွလာခဲ့တာပဲဟာကြွပါအဖရဲ့ကြွပါအိမ်ဦးခန်းမှာမက်လမေကပြပြတလဲဖြာခင်းပေးလိုက်တယ်ကျောင်းနာမည်ကဇောကြီးတောင်ဆရာထားတယ်ဗျဇောကြီးတောင်မှာသတင်းသုံးတယ်ဆရာထားကမက်လမေခင်းပေးတဲ့ဖြာမှာဟန်ကြပန်ကြဝင်ထိုင်လိုက်ပြီးမှပြောတဲ့ဇောကြီးတောင်ဆရာထားကလမ်းထဲမှာဟိုလူမီဒီလူမီနဲ့ကြွလာကြတဲ့ကလမ်းထဲကလူတွေလည်းပွဲကြီးပွဲကောင်းတော့ကြည်ရတော့မယ်ဆိုပြီးဆရာထားနောက်ကအုံလိုက်ကြတယ်အိမ်ထဲမှာလူတွေချက်ချင်းပြေးသွားပြီးအိမ်ကြီးကလမ်းပေါ်မှာလဲအုံနေတာတဲ့ကဲပယောကကတ်နေတဲ့ကလေးမကိုဒီရှိခေါ်ခဲ့ပါကွယ်ခမပင်မနေရှာရောပေါ့ဆရာထားကပြောတော့မန်လာမေကမက်ခင်မြိုင်နေတဲ့အခန်းဝကနေမရေတရင်နဲ့မြိုင်အေးမဟုတ်ပါဘူးကိုကျော်တောင်းဆရာကြီးကရှင့်ကိုတွေ့ကျင်လို့တဲ့ဘဲကဆရာကလာပြန်ပြီးတော့ဒီမှာဖြင့်စိတ်တွေညစ်နေရတဲ့အထင်ထမင်းကိုပစိုးလိုဝစ်ထားတဲ့မက်ခင်မြိုင်ကအခန်းထဲကနေထွက်လာတယ်ဒီမှာဆရာကျုပ်တရေမဟုတ်ဘူးဗျလူကျုပ်နာမည်ကျော်တောင်းနဲ့မက်ခင်မြိုင်ကဇော်ကြီးအင်းကြီးအနီကြီးဝတ်ထားတဲ့ဆရာထားရဲ့ရှိခက်လန်းလန်းမှာခါကြီးထောက်ပြီးရက်လိုတဲ့ဗျကျော်တောင်းမင်းဟာလေမင်းကိုမင်းလူလိုပဲထင်နေတော့ကိုတကယ်တော့မင်းဟာလူသားတွေနဲ့ဘဝချနေပြီကျော်တောင်းရဲ့မင်းကမက်ခင်များရဲ့ဆိုတဲ့တငယ်မရဲ့ကိုယ်လေးကိုဝင်နေတဲ့တရေတကောင်မဲကျော်တောင်းဒီတော့နောက်ကိုမင်းအဲ့ဒီလိုမလုံးဝအောင်ဇော်ကြီးတောင်ဆရာထားလို့အမိရတဲ့ငါဆရာမောင်ထကမင်းကိုပြက်တန်စီရတော့မှာပေါ့ဟော်ဒီကစေးတောင်ဝင်းနဲ့ရိုက်ပြီးတော့ဆုံးမရတော့မှာပေါ့လေအဲ့ဒီလိုပြောပြီးဆရာထားကသူကင်လာတဲ့တောင်ဝင်းအနီကြီးကိုလက်နှစ်ဖက်နဲ့မှပြီးပါဇက်ကဂါရာလိုမန်တန်လိုလေးရွတ်တော့တယ်အဲ့ဒီလိုရွတ်လိုက်တာနဲ့ဆရာထားရဲ့တောင်ဝင်းအနီကြီးကလေထဲကိုချက်ချင်းမြောက်တက်သွားပြီးမက်ခင်မြိုင်ကိုသူ့အလိုတီးရိုက်တော်တာတဲ့ဗျဆရာထားကတော်တော်ကိုစွမ်းတာပဲတောင်ဝင်းရိုက်တဲ့အတန်ကလေထဲမှာဝီကနေဟာတအိမ်လုံးပြည့်နေအောင်လာကြည့်နေတဲ့ပရိသတ်ကြီးကလည်းဟာကနေဖြစ်နေတဲ့စီးတောင်ဝင်းကြီးအနီးကစေးတောင်ဝင်းအနီးကြီးကလူမပါပဲသူ့ဟာသူလေထဲမှာလိုက်ရိုက်နေတာကိုတွေ့တော့ဟာကနေဖြစ်တော့တာပေါ့ဗျာထမင်းကိုပစိုးလိုဝတ်ထားတဲ့မက်ခင်မြိုင်ကတော့လေထဲကနေဝီကနေမြေပြီးသူ့ကိုလွှဲရိုက်နေတဲ့စေးတောင်ဝင်းအနီးကြီးရဲ့ရိုက်ချက်တွေကိုဘန်ဒိုပညာနဲ့လွတ်အောင်ရှောင်နေတော့တဲ့အောင်မဒီတရက်ကအရှောင်းတိန်တေကောင်းပါလားဟာ
ထိအောင်ရိုက်ကွာတခါတည်းလဲကျသွားအောင်စော်လိုက်စမ်းဟေ့အဲ့ဒီလိုဇော်ကြီးတောင်ဆရာထကအမိန်ပေးလိုက်တော့စောစောကထပ်ပို့ပြင်းတဲ့ရိုက်ချက်တွေနဲ့တောင်ဝင်းအနေကြီးကရရောတဲ့မက်ခင်မြိုင်ကလည်းဘန်တို့အကွက်တွေလှလှပပနဲ့ကိုရှောင်တိန်နေတဲ့ခဏကြာတော့မက်ခင်မြိုင်ကစီးတောင်ဝင်းအနီကြီးကိုလက်နှစ်ဖက်နဲ့ဇုံလန်းဖမ်းလိုက်တာမိသွားရောလက်ထဲမှာမိသွားတဲ့စီးတောင်ဝင်းကြီးကိုဇုံကင်ပြီးဖြာပေါ်မှာထိုင်နေတဲ့ဆရာထကိုပြေးရိုက်လိုက်တာခွက်ခွက်ခွက်ဆိုတဲ့အတန်သုံးချက်ဇက်တိုက်ထွက်လာပြီးတဲ့နောက်မှာဆရာထကောင်ကသွေးတွေဖြာကနေကျလာပြီးပက်လက်ကြီးလန်လဲသွားရောတတိလည်းမိသွားတာနဲ့တရေပြီးဆရာကြီးလိုပဲထမ်းခေါ်ပြီးတော့စီးရုံပို့လိုက်ကြတဲ့ဒီလိုနဲ့မက်ခင်မြိုင်နေတဲ့ရီကျော်အင်းကိုဆရာတွေတယောက်ပြီးတယောက်ရောက်လာကြပြီးတော့တယောက်ပြီးတယောက်ပြေးကြရတဲ့တဲ့ဟာရန်ကုန်မြို့ရဲ့အနက်ပြန့်နေရတာပေါ့ရီကျော်ကမိန်းမတယောက်ကိုတရေပူနေတာဘယ်ဆရာမှမထုတ်နိုင်ဘူးဆိုတဲ့တဲ့ကလည်းကြော်နေတယ်တဲ့တချို့ဆရာတွေကလည်းစီးဖျောင်းနိုင်တွေထုံးပြီးတော့အမိန်ပေးကြတချို့ကလည်းခြေပန်းခွင့်တွေဆိုကြမက်ခင်မြိုင်ကလည်းလာသမျှဆရာကိုဘန်တို့လက်သီးကွာလို့အော်ပြီးတော့ထိုးလို့စေးချိန်လုံးတွေပါလာတဲ့ဆရာတွေကိုကြတော့သူတို့ချိန်လုံးနဲ့သူတို့ကိုပြန်ရိုက်လို့နဲ့တချို့ဆိုရင်ထိပ်ပေါက်ကောင်းခွဲတွေတောင်ဖြစ်ကုန်တဲ့နောက်ဆုံးတော့ဆရာရှိုင်းနဲ့ကျုံဆရာကြီးဖိုးလူပေးစီကိုရောက်သွားကြရောဆရာကြီးအဲ့ဒါဘလို့ဖြစ်တာတော့ကျုပ်ကကျုံဆရာကြီးဖိုးလူပေးကိုမေးလိုက်တယ်ကျုပ်ကရန်ကုန်ကိုကိစ္စတစ်ခုကြောင့်ရောက်နေတာမောင်တာတီးရဲ့ကျုပ်တဲခိုတဲ့ဖုန်ကြီးเจ้าကိုမက်ခင်မြိုင်ရဲ့အကိုတဝမ်းခွဲရောက်လာတယ်တယောက်ကမောင်တင်ချိုင်းနဲ့နောက်တယောက်ကမောင်ထွန်းလာတဲ့မောင်တင်ချိုင်းနဲ့မောင်ထွန်းလာတို့ကကျုပ်ကိုတွေ့ချင်းပဲသူတို့ညီမမက်ခင်မြိုင်ဟာယူသားပြီးတော့စိတ်နှလုံးဖြူစင်တဲ့သူဖြစ်တဲ့အကြောင်းခရမ်းကိုသွားတဲ့လမ်းမှာမက်ခင်မြိုင်ကားမောက်ပြီးတော့ဒဏ်ရာရတဲ့အကြောင်းတော်တော်ကြောင်အတိတ်မိသလိုဖြစ်ရာကနေသတိပြန်ရလာတဲ့အခါကျတော့ပယောကပူးနေတဲ့အကြောင်းသူ့ကိုဝင်ပူးနေတဲ့တရေကြော်တောင်းဆိုတာလူဘဝတုန်းကဘန်ဒိုဆရာဖြစ်တာကြောင့်အခုရောက်လာသမျှပယောကကူတဲ့ဆရာတွေကိုထိုးကျိတ်လွန်းလို့ဘယ်ဆရာမှမကူရဲတော့တဲ့အကြောင်းတွေပြောပြတဲ့မောင်တာတီရဲ့စွတ်စွတ်ကမောင်တာတီကိုကြုတ်ပြောပြတဲ့အကြောင်းတွေဟာမောင်တင်ချိုင်းတို့ပြောတဲ့အကြောင်းတွေပေါ့ကွယ်ဒီလိုမျိုးရက်ရှည်လာများဝင်ပူးနေတဲ့တရေမျိုးကျုပ်ပြန်တစ်ခါမှမတွေ့ဘူးပါဘူးဆရာကြီးရဲ့တရေပူးတယ်ဆိုတာဝင်ပူးလိုက်ပြန်ခွာလိုက်လောက်တာကြီးပဲဗျာကျုပ်ပြောတော့ဖိုးလူပီကခေါင်းညင်ပြီးပြုံးနေမောင်တာတီပြောတာဟုတ်တယ်ကွယ်ဖုတ်ဝင်တာမှမဟုတ်တာပူးတုံခွာတုံဖြစ်ရမှာပေါ့အခုကတရေပူးတာမှမဟုတ်တာဗျာတရေပူးတာမဟုတ်ဘူးဟုတ်လားဆရာကြီးဟုတ်တယ်မောင်တာတီတရေပူးတာမဟုတ်ဘူးမက်ခင်မြိုင်တို့အင်းကိုကျုပ်ရောက်ကလေးကတည်တယ်ကျုပ်ကိုအိမ်ဦးကမ်းမှာနေရာထိုင်ခင်းပေးပြီးတာနဲ့ကျုပ်ကတငယ်မကိုခေါ်ခိုင်းလိုက်တယ်ဒီမာရင်ထမိန်ကြီးခါမှပစိုးလိုစီးပြီးတော့အခန်းထဲကထွက်လာတဲ့မက်ခင်မြိုင်ကျုပ်ကိုခါထောက်ကြည့်တယ်ကျုပ်ကမက်ခင်မြိုင်ကိုမျက်တာပို့လိုက်တယ်အဲ့ဒီမှာနေမက်ခင်မြိုင်ကခါထောက်ထားတဲ့လက်ကိုဖြုတ်ချလိုက်ပြီးကျုပ်ကိုအံ့ဩတဲ့မျက်လုံးတွေနဲ့ကြည့်နေတယ်ကျုပ်ကမောင်ကျော်တောင်းလာပါကွယ်တီကိုအဲ့ဒီလိုခေါ်လိုက်တော့မက်ခင်မြိုင်ကကျုပ်ရှိမှလာထိုင်နေအဖြစ်ကတော့အတော်ကိုထူးဆန်းတာကလာမောင်ကျော်တောင်းရဲ့ဒီလိုဖြစ်မျိုးကျုပ်တက်တက်မှာဒီတစ်ခါပဲမြင်ဘူးတယ်ကွယ်လူတွေကပယောကလို့ထင်ကြတာလေအပြစ်ပြောစရာမရှိပါဘူးလေလူတွေကိုခွင့်လွှတ်လိုက်ပါမောင်ကျော်တောင်းရဲ့ကျုပ်ကိုကဲနိုင်ကဲပါဆရာကြီးရဲ့မက်ခင်မြိုင်ကပြောရင်ငိုတယ်ကွယ်တကယ်ကတော့မက်ခင်မြိုင်ငိုတာမဟုတ်ဘူးပေါ့ကွယ်မောင်ကျော်တောင်းငိုတာကွယ်တိတ်မပူပါနဲ့မောင်ကျော်တောင်းရဲ့ကျုပ်ရအောင်လုပ်ပေးပါမယ်အရင်ဆုံးလုပ်ရမှာကမက်ခင်မြိုင်ကိုတွေ့အောင်ရှာဖို့ပဲကွယ်ဗျာမက်ခင်မြိုင်ကိုရှာရမယ်ဟုတ်လားဆရာကြီးအခုဆရာကြီးရှိမှရောက်နေတာမက်ခင်မြိုင်မဟုတ်ဘူးလားဆရာကြီးရဲ့မောင်တင်ချိုင်ကကျုပ်ကိုမေးလိုက်တာမောင်တာတီရဲ့ဒါကမက်ခင်မြိုင်ရဲ့ရုပ်လေမောင်တင်ချိုင်ရဲ့မင်းတို့မမက်ခင်မြိုင်ရဲ့ဝိညာဉ်ကဘယ်ရောက်နေမှမသိတာအဲ့ဒါကိုရှာဖို့ကျုပ်ကပြောတာအခုမက်ခင်မြိုင်ရဲ့ရုပ်မှာကိန်းနေတဲ့ဝိညာဉ်ကဘန်ဒိုဆရာမောင်ကျော်တောင်းရဲ့ဝိညာဉ်လေကွယ်ဒါပေမဲ့ရှာရမှာမခက်ပါဘူးမောင်တင်ချိုင်မောင်ကျော်တောင်းကိုတွေ့အောင်ရှာလိုက်ရင်မောင်ကျော်တောင်းရဲ့ကူမှာမက်ခင်မြိုင်ရဲ့ဝိညာဉ်ကိန်းနေမှာတေးကြတယ်ကွဟာအဲ့ဒီလိုလားဆရာကြီးရဲ့ထူးဆန်းလာကြည်လားဗျာဒါဆိုရင်ခန္ဓာကိုယ်နဲ့ဝိညာဉ်လွဲပြီးတော့ဝင်နေတာပေါ့ဟုတ်လားဆရာကြီးဒီတစ်ခါမောင်ထုံးလာကကျုပ်ကိုမေးတာတိတ်ဟုတ်တာပေါ့ထုံးလာရဲ့သူတို့စီးသွားတဲ့ကားမောက်တဲ့အချိန်မှာမောင်ကျော်တောင်းရောမက်ခင်မြိုင်ရောခေါင်းမှာဒဏ်ရာရကြပြီးတော့သတိလစ်သွားကြတယ်မို့လားအဲ့ဒါကိုရဲကဝိညာဉ်တွေထွက်ခွာသွားတာကွလူရဲ့ယုံနှုထွက်သွားတာပေါ့ကွ
မင်းတို့နားလေအောင်ဝိညာဉ်လို့ပြောရတာလေတကယ်တော့ကိုပွားထွက်သွားတာကွယ်ပြန်ဝင်တဲ့အချိန်မှာရုပ်ချင်းလွဲပြီးတော့ဝင်သွားတာဒီလိုဖြစ်မျိုးကမရှိသလောက်ကိုရှားပါတယ်မောင်ထွက်လာရင်ဟာဒါဆိုရင်ကျုပ်တို့ညီမကိုကဲလို့မှရပါအောင်မလားဆရာကြီးရဲ့ရပါတယ်မောင်ထွက်လာရင်ကျုပ်ရအောင်စီမံပါမယ်မင်းတို့သာမောင်ကျော်တောင်းရဲ့ရုပ်ကိုတွေ့အောင်လိုက်ရှာကြပြီတော့အဲ့ဒါဘလို့ရှာရမှာတော့ဆရာကြီးရဲ့မောင်တင်ချိုင်ကစိုးရိမ်ပူပန်တဲ့မျက်နှာနဲ့မေးတာကွဟာမောင်တင်ချိုင်နေအစကစပြီးတော့လိုက်လေကွယ်အရင်ဆုံးသူတို့နှစ်ယောက်တက်ခဲ့တဲ့ခရမ်းစေးရုံကိုလိုက်အဲ့ဒီမှာသတိပြန်ရသွားတဲ့မောင်ကျော်တောင်းကိုဘသူခေါ်သွားတော့ဒါမှမဟုတ်သူ့ဟာသူထွက်သွားတယ်ဆိုရင်လေဘယ်ကိုထွက်သွားတယ်ဆိုတာစုံစမ်းပြီးတော့လိုက်ကြလေကွယ်ကျုပ်ပြောလိုက်တော့မှမောင်တင်ချိုင်တို့လည်းသဘောပေါက်ပြီးခရမ်းကိုလိုက်ကြတာကွယ်စေးရုံကနေစုံစမ်းပြီးတော့လိုက်ကြတာနောက်ဆုံးသူ့တပည့်မောင်ကုန်းခေါ်သွားတယ်ဆိုတာသိသွားပြီးမောင်ကုန်းတို့ရွာကိုလိုက်တော့ဟိုမှာမောင်ကျော်တောင်းကိုတွားတွေ့တဲ့အဲ့ဒီမှာလေအတိတ်မင်းနေတဲ့မောင်ကျော်တောင်းကအိမ်ပေါ်ကဆင်းတဲ့လေကားတစ်ကိုကြော်နင်းလိုက်မိပြီးချော်လဲသွားရကနေအတိတ်ကိုပြန်တရိရသွားတယ်ဆိုပဲကွတရိရတာနဲ့ပစိုးကိုထမိန်လိုဝက်ပြီးကျမကကိုကျော်တောင်းမဟုတ်ဘူးကျမနာမည်မက်ခင်မြိုင်မှာရေးကြောမှနေပါတယ်ကျမကိုကျမရင်ပြန်ပို့ပေးပါလို့ပြောတဲ့မောင်တာတရဲ့မောင်ကုန်းလဲဘာပြောလို့ပြောရမှန်းမသိအောင်ဖြစ်သွားတယ်။အဲ့ဒီလိုဖြစ်နေတဲ့အချိန်မှာပဲဒီကလိုက်သွားတဲ့မောင်တင်ချိုင်နဲ့မောင်ထုံးလာလဲရောက်သွားတော့တာပေါ့။ဒီမှာရင်မက်ခင်မြိုင်ရဲ့ဝိညာဉ်ဝင်နေတဲ့မောင်ကျော်တောင်းကမောင်တင်ချိုင်ကိုပြေးဖက်ပြီးအကူတင်ချိုင်ရေကျမကိုကယ်ပါအောင်ကျမခင်မြိုင်ပါရှင်ဘလို့လုပ်ပြီးတော့ယောက်ျားခန္ဓာကိုယ်ကြီးဖြစ်နေတာတော့အကူထုံးလာရဲ့ခင်မြိုင်ကိုကယ်ကြပါအောင်ရှင်။ဘာမှမပုံနဲ့ခင်မြိုင်ရေကြော်အိမ်မှာနေခန္ဓာကိုယ်ရှိတယ်။ဒါပေမဲ့အတွင်းကဝိညာဉ်ကတော့နေမဟုတ်ဘူး။ဘန်ဒိုဆရာကိုကျော်တောင်းဝိညာဉ်ဗျာကျုပ်ဆရာကဟိုမှာရောက်နေတယ်ဟုတ်လားဟုတ်တယ်ငါညီဒီကိစ္စကိုအဆင်ပြေအောင်လုပ်ပေးနိုင်နေဆရာကြီးတယောက်လည်းငါတို့စီမှာရောက်နေတယ်ဒီတော့ဟော်ရီကမင်းဆရာကိုကျော်တောင်းကိုခေါ်ပြီးတို့နဲ့တပါးလေးလိုက်ခဲ့ပြီးတော့မောင်ကိုရင်အဲ့ဒီလိုမောင်တင်ချိုင်ကပြောတော့မောင်ကိုလည်းသူ့ဆရာမောင်ကျော်တောင်းကိုခေါ်ပြီးတော့တပါးလေးလိုက်ကြတော့တာပေါ့ဒီရောက်တော့ကျုပ်နဲ့တွေ့ကြတယ်ဟုတ်တာပေါ့မောင်တာတည်းခန္ဓာကိုယ်လွဲပြီးကိုပွားတွေဝင်သွားတာကွာဒီလိုဖြစ်မျိုးကအင်မတန်မှကိုဖြစ်ခဲ့တာအေးတခုပဲပြောစရာရှိတယ်သူတို့နှစ်ယောက်ဆေးရုံမှာသတိမိနေတဲ့အချိန်မှာဂရေနှလုံးကိုရှင်းရထားပြီးဆရာဝန်တွေဆရာမတွေကကုသနေတာဆိုတော့ခန္ဓာကိုယ်နှစ်ခုကနီးကပ်နေတဲ့သဘောဖြစ်ပြီးကိုပွားတွေမှားဝင်သွားတာဖြစ်မယ်ကွာဒီတော့လွဲနေတဲ့ကိုပွားဝိညာဉ်တွေကိုပြန်နှုတ်ယူပြီးတော့သူ့ခန္ဓာကိုယ်နဲ့သူမှန်အောင်ထည့်ပေးရမှာအဲ့ဒီလုပ်ကိုကျုပ်တို့အထက်လန်းတွေကလောက်ခွင့်မရှိဘူးဒါကြောင့်မောင်တာတီကိုလာပြီးတော့ခေါ်ရတာဟေးဟုတ်လားဆရာကြီးကျုပ်ကဘာလုပ်ပေးရမှာတော့ကျုပ်ကဆရာကြီးဖိုးလူပေးရဲ့စကားဆုံးတော့ပြပြတလဲမေးလိုက်တယ်ဒီလိုကွယ်မောင်တာတီရဲ့ဝိညာဉ်နှုတ်တဲ့အလုပ်ကိုမက်ဖဲဝါကျွမ်းကျွမ်းကျင်ကျင်လုပ်တတ်တယ်ဒီတော့ဒီကိစ္စမှာမက်ဖဲဝါကိုခေါ်ပြီးတော့အကူကြီးတောင်းမှဖြစ်လိုက်မယ်ကွအော်ကျုံနားလေသွားပါပြီဆရာကြီးနောက်တနေ့မှာကျုပ်ကကိုတင်ချိုင်တို့ကိုအမေသားသုံးပိတ်တာချက်ခိုင်းပြီးတာမွေတင်ချိုင်တဲ့ကိုလာခဲ့တယ်။ကျုံနဲ့အတူတူကိုတင်ချိုင်ရဲ့ကိုထွန်းလာရဲ့သူတို့တငယ်ချင်းတယောက်ရဲ့လိုက်ခဲ့ကြတယ်။ခြေကားစိမ့်လေးတစ်စီးနဲ့ကျုပ်ကိုလာခေါ်ကြတယ်။တာမွေတင်ချိုင်နဲ့ရောက်တော့ခက်ကြဲကြဲအုပ်ကူတစ်လုံးပေါ်မှာထမင်းနဲ့ဟင်းတွေပြင်ပြီးတော့မတ်ဖဲဝါကိုပင်လိုက်တယ်။အရှိနေထွက်အနောက်နေဝင်တောင်တန်ငါကွန်မြောက်တူဝင်းအတွင်းရောက်လျာအရန်မှမြမ်းမကြလမ်းကကြွခဲ့ပါတင်ချိုင်ရှင်မကြီးမတ်ဖဲဝါဗျာထနောင်းကုန်းကတာတီကပင်ဖိတ်ပါတယ်စားတောက်ပွဲများနဲ့လေအကျိုးထောက်လို့ပါဗျာဟော်ဒီကနေတာမွေတင်ချိုင်ကြီးအတွင်းကိုကြွခဲ့ပါတင်ချိုင်ရှင်မကြီးမတ်ဖဲဝါလို့ကျုပ်ကခဏဆောင်ပြီးတော့နောက်တစ်ခါထပ်ပင်နေဟာမတ်ဖဲဝါရဲ့ခွေးကြီးနတ်ကျော်ရဲ့ဥတန်းကြီးကြားရပြီဗျို့ဟောခွေးဥတန်းကတဖြည်းဖြည်းနီးလာပြီဗျဟောလာပြီဗျို့လာပြီမတ်ဖဲဝါလာနေပြီဂူရီဘောတတောင်လောက်အမြင့်ကနေရွှေ့လာတာဗျဖြူဖြူကြီးဗျာအရက်က10ပေကျော်လောက်ရှိမယ်ကျုပ်ကတော့မျက်ကွင်းစေးကွင်းနားတွေပါလိမ့်ပြီးဒိဗ္ဗတော်တာမန္တန်ကိုရွတ်ထားတော့မတ်ဖဲဝါကိုမြင်လဲမြင်သူပြောတာကိုလည်းကြားလဲကြားရတော့တယ်ကိုတင်ချိုင်တို့ကတော့ဘာမှနားမလဲပဲကြောင်တောင်တောင်နဲ့ကြည်နေကြရတယ်မတ်ဖဲဝါကဒူကြီးနှစ်ဖက်ထောင်ပြီးကျုပ်ကျွေးရဲ့အမဲသားတွေကိုစားတော့တာပြုတ်ဂူဘေးမှာရန်နေတဲ့နွားပေါက်တကောင်လောက်ရှိရဲ့ခွေးကြီးနတ်ကျော်ကိုလည်းအမဲသားတုံးကြီးပြက်ပြက်ကျွေးတဲ့ဗျနတ်ကျော်ကြီးကလည်းစားတာပေါ့ဗျာ
စားလို့တော်တော်ကုန်တော့မှမတ်ဖဲဝါကလက်ဖက်ရည်ပကံလောက်ရှိတဲ့မျက်လုံးနီနီကြီးတွေနဲ့ကျုပ်ကိုလှမ်းကြည့်တယ်။ကျုပ်ကလည်းဒီအချိန်ကိုစောင့်နေတာ။ဒီလိုပါမတ်ဖဲဝါဘန်ဒိုဆရာကိုကျော်တောင်းနဲ့မက်ခင်မြိုင်ဆိုတဲ့အမျိုးသမီးဟာကားမောက်လို့တတိမိသွားရကနေတတိပြန်ရတော့ဝိညာဉ်ချင်းလွဲနေပါတယ်မတ်ဖဲဝါဆရာကြီးဖိုးလူပြီးလဲရောက်နေပါတယ်ဆရာကြီးကလွတ်လို့ကြုတ်လာရတာပါဖိုးလူပြီးကအကူကြီးတောင်းတာပါမတ်ဖဲဝါကိုကျော်တောင်းနဲ့မက်ခင်မြိုင်တို့ရဲ့လွဲနေတဲ့ဝိညာဉ်တွေကိုနှုတ်ယူပြီးတော့အမှန်ပြန်ထည့်ပေးဖို့ပါမတ်ဖဲဝါမတ်ဖဲဝါကစားရင်နဲ့ခေါင်းငိမ့်နဲ့လာကွယ်ညာလာခဲ့ဒီတင်းချိုင်းဇရက်ပေါ်မှာပွဲနှစ်ပွဲပြင်ရမယ်မြောက်ဘက်ရှင်မတပွဲငါ့ကိုတပွဲည9 နာရီတီတီမှာဝိညာဉ်တွေပြန်နှုတ်ပြီးတော့လဲပေးမယ်ပြောစရာရှိတာပြောပြီးမတ်ဖဲဝါပြန်သွားတယ်စားသွားတဲ့အမဲသွားတွေမကုန်ဘူးခုပေါ်မှာကြံနေတယ်အဲ့ဒါဒီတင်းချိုင်းတွေကအဆောင်ကိုကျွေးခဲ့တာတဲ့ဟောတင်းချိုင်းအနောက်ဘက်ကမဲမဲအရေးကြီးတစ်ခုရွေးလာပြီကျုံလဲကိုတင်းချိုင်းတို့ကိုခေါ်ပြီးတင်းချိုင်းတွေကနေအပြင်ရောက်အောင်ခတ်တုတ်တုတ်ပြေးထွက်ခဲ့ကြတယ်လောက်ွယ်ဖို့ကနှစ်ရက်ပဲလူလားဆိုတော့ပြင်စရာရှိတာတွေပြင်ကြရတော့ပေါ့ဗျာဆရာကြီးဖိုးလူပေကလည်းပရိစိတ်မြတ်တာပို့လုပ်ပေးတယ်လောက်ွယ်ညာရောက်တော့ခြေကားနှစ်စီးနဲ့တာမွေတင်းချိုင်းတွေကိုကျုပ်တို့လာခဲ့ကြတယ်တင်းချိုင်းစရက်ထဲမှာကြော်ပွဲနှစ်ပွဲပြင်လိုက်တယ်တပွဲကမြောက်ဘက်ရှင်မပွဲတပွဲကမတ်ဖဲဝါပွဲ9 နာရီထိုးကနေတော့ဖိုးလူပေစီရင်ပေးလိုက်တဲ့ပိတ်ဖြူစားနှစ်ခုကိုဇရက်ကျမ်းပြင်ပေါ်မှာရှင်းပြီးတော့ခင်းလိုက်တဲ့အဝတ်စားသစ်တွေဝတ်ထားတဲ့မက်ခင်မြိုင်နဲ့ကိုကျော်တောင်းကိုနှစ်ယောက်ရှင်ပြီးပိတ်စအဖြူတွေပေါ်မှာပက်လန့်လန့်အိတ်ခိုင်းလိုက်တယ်ပွဲတွေပေါ်မှာလည်းဖျောင်းတိုင်မီးတွေထွန်ထားပြီးတော့ကိုကျော်တောင်းရဲ့ခြေရင်းမှာဖျောင်းတိုင်တစ်တိုင်းမက်ခင်မြိုင်ရဲ့ခြေရင်းမှာဖျောင်းတိုင်တစ်တိုင်းထွန်လိုက်တယ်တီတီချာချာကြည့်ရင်တော့ကြောက်စရာကြီးပေါ့ဗျာညအချိန်မတော်ကြီးမှာအထီးကရတင်းချိုင်းကြီးထဲမှာကြော်ပွဲတွေနဲ့မီးတွေထွန်ပြီးလူနှစ်ယောက်ကဇရက်ပေါ်မှာဆန့်ဆန့်ကြီးတွေအိတ်နေကြတာလေ9 နာရီထိုးခါနေတော့လူတွေအားလုံးကိုဇရက်ပေါ်ကဆင်းခိုင်းလိုက်တယ်ဇရက်ပေါ်မှာကျုပ်တယောက်တည်းနေခဲ့တာကျုပ်ဆရာကြီးဖိုးလူပေကမှားစရာရှိတော်တွေမှာပြီးကျုပ်ကိုအားလုံးလွှဲလိုက်တယ်ဆရာကြီးကလိုက်တော့လာပေမဲ့တင်းချိုင်းလေးကိုမဝင်ဘူးတင်းချိုင်းပြင်မှာရက်ထားတဲ့ခြေကားပေါ်မှာပဲနေပြီးလှုပ်ဆရာရှိတာတွေလှုပ်ပေးနေတယ်9 နာရီထိုးခါနေရနဲ့နတ်ကြော်ကြီးဦးတန်ကြားရတော့တာပဲမတ်ဖဲဝါလာနေပြီဆိုတာဒီအတန်ကြားတာနဲ့သိတယ်ဟောမတ်ဖဲဝါတင်းချိုင်းစီရထဲကိုရောက်လာပြီအပေါ်အနက်အောက်အနက်ဝက်ပြီးသပင်ဖားလျားချထားတဲ့မတ်ဖဲဝါကပွဲတွေကိုတစ်ချက်ကြည့်တယ်ပြီးတော့မှခေါင်းငိမ့်ပြပြီးကျုပ်ကိုတစ်ချက်ကြည့်တယ်ကျုပ်ကဆေးလွယ်အိတ်ကြီးဆက်လွယ်တိုင်းပြီးခက်လန်းလန်းမှသွားရက်နေတယ်ကျုပ်ကမျက်ကွင်းဆေးကွင်းပြီးဒိဗ္ဗတော်တာမန်နဲ့မှရွတ်ထားတော့အားလုံးကိုမြင်နေရတော့တာပေါ့မတ်ဖဲဝါကရှင်အိတ်နေတဲ့ကိုကျော်တောင်းနဲ့မက်ခင်မြိုင်တို့ရဲ့မျက်နှာပေါ်ကိုလက်နဲ့တက်လိုက်တယ်အိတ်သွားပြီပေါ့ဗျာလူနှစ်ယောက်ရဲ့လိပ်ပြာကိုမတ်ဖဲဝါတိတ်လိုက်တာဗျမတ်ဖဲဝါကသူ့လက်နှစ်ဖက်ကိုဆန့်ထုတ်လိုက်ပြီးတော့လက်တွေကိုအပေါ်မသလိုလှုပ်လိုက်တယ်ဟာထွက်လာပြီဗျထွက်လာပြီကိုကျော်တောင်းကိုရဲကဝိညာဉ်ရောမက်ခင်မြိုင်ကိုရဲကဝိညာဉ်ရောဖြူဖြူတွေဗျသူတို့အိတ်နေတဲ့ပုံစံအတိုင်းဆန့်ဆန့်ကြီးထွက်လာတာကိုခန္ဓာရီအပေါ်2000လောက်အရောက်မှာမတ်ဖဲဝါကရက်ထားလိုက်တယ်ပြီးတော့မှလက်နှစ်ဖက်ကိုရှက်လိုက်ပြီးဖြည်းဖြည်းလေးရွှေ့လိုက်တယ်ဟာရွှေ့သွားပြီဗျရွှေ့သွားပြီဗျိုင်းတို့ရွှေ့တာဗျမတ်ဖဲဝါကလက်ကိုရွှေ့ပြီးဝိညာဉ်တွေကိုနေရာရွှေ့လိုက်တယ်ပလက်အိတ်တလို့ဖြူဖြူဆန့်ဆန့်ကြီးတွေဖြစ်နေတဲ့ဝိညာဉ်နှစ်ခုကနေရာတွေရွှေ့ပြီးကိုရီပေါ်မှာဆန့်ဆန့်ကြီးတွေဗျလေထဲမှာလေဗျတောင်းတောင်ကြီးတွေပြုတ်ဟောထဲ့ပြီကိုရီတဲကိုထဲ့နေပြီမတ်ဖဲဝါကသူ့လက်နှစ်ဖက်ကိုဖြည်းဖြည်းလေးရွှေ့ပြီးကိုခန္ဓာကိုယ်တွေတဲကဝိညာဉ်တွေကိုထဲ့နေတယ်လေထဲမှာဆန့်ဆန့်ကြီးတွေဖြစ်နေတဲ့ဝိညာဉ်တွေကတဖြည်းဖြည်းလေးရွှေ့ပြီးနှိမ်ကျလာတယ်နောက်ဆုံးကိုရီရဲကိုဝင်သွားပြီးပျောက်သွားရောမတ်ဖဲဝါကကိုကျော်တောင်းတဲ့မက်ခင်မြိုင်ကိုတီတီချာချာငုံကြည့်ပြီးပွဲတွေဘက်ကိုတစ်ချက်လှမ်းကြည့်တယ်တာတီသူတို့ကိုလာနိုးလိုက်အဲ့ဒီလိုပြောပြီးမတ်ဖဲဝါကြီးပျောက်သွားတယ်နတ်ကျော်ကြီးရဲ့ဦးတန်ကိုတာမွေတင်းချိုင်းလေးကကြားလိုက်တယ်ကျုံလဲဖိုးလူပေမှားထားတဲ့အတိုင်းအသိယူလာတဲ့တစ်ဆုံးစီးတော်ရည်စင်နဲ့ကိုကျော်တောင်းနဲ့မက်ခင်မြိုင်တို့နှစ်ယောက်ရဲ့မျက်နှာတွေကိုတောက်ပေးလိုက်တယ်ဟောတတိရလာပြီဗျနှစ်ယောက်စလုံးထထိုင်ကြတယ်ကျုပ်ကိုတီးတီးချာချာကြည့်နေကြတယ်
ကျုပ်ကသူတို့ကိုရီးပြလိုက်တော့သူတို့ကိုသူတို့ငုံကြည့်လိုက်ကြပြီးတော့ပြုံးနေကြတယ်ဗျဘလို့တော့မှန်သွားကြပြီလားမှန်သွားပြီနှစ်ယောက်စလုံးကပြောလိုက်ကြတယ်ကျုပ်လည်းဇရက်အောက်ကလူတွေကိုလမ်းခေါ်လိုက်တယ်လာကြတော့ပြုံးဒီမှာခမည်းတော်လူတွေလူမှန်နေရမှန်ဖြတ်သွားကြပြီဗျလူတွေလည်းဇရက်ပေါ်ကိုဝမ်းသာအားရပြေးတက်လာကြပြီးရေရေမောမောနဲ့စကားတွေပြောကြတာပေါ့ဗျာကိုကျော်တောင်းတဲ့သူတစ်ပည့်မောင်ကိုလည်းရီးကြတာပေါ့ဗျာမခင်နိုင်နဲ့မလှမီလည်းပြုံးလို့တင်းချိုင်းမြင်ကစောင်းနေတဲ့ဖိုးလူပေစီကိုကျုပ်တို့ထွက်လာကြတယ်လမ်းပေါ်မှာပဲထိုင်ပြီးဆရာကြီးကိုကျော်တောင်းနဲ့မခင်နိုင်ကကြောကြတယ်ကျုပ်ကပါကြော့မယ်လုံနေလို့မနှဲကိုတောင်းပန်ထားရတယ်ပြုံးကျုံနဲ့ဖိုးလူပေကိုဂျေကားလေးနဲ့ဖုန်ကြီးချောင်းပြန်ပို့ပေးကြတယ်နောက်တနေ့မှာပဲကျုပ်ပြန်ခဲ့တယ်မြို့ရောက်တော့ဘာကြီးအိမ်မှာတညဝင်အိတ်လိုက်တယ်နောက်နေ့မှဗန်မွေးကုန်းကားစီးပြီးတော့ရွာကိုပြန်ခဲ့တယ်ဗျအိမ်ကထွက်လာပြီး9ရက်မြောက်တဲ့နေ့မှာကျုပ်အိမ်ပြန်ရောက်ခဲ့တာပေါ့ဗျာအလုံးကဒီကနေ့မှဆိုရင်တော့တာတီရဲ့ဝိညာဉ်နှုတ်တဲ့မတ်ဖဲဝါဆိုတဲ့ဇလံလေးကိုနားဆင်ကြရတာဖြစ်ပါတယ်နောက်တနေ့မှလည်းဘယ်လိုကြောက်စရာကောင်းတဲ့သစီတရေဇလံတွေကိုနားဆင်အောင်မလဲဆိုတာသိအောင်လို့ကျမတို့ရဲ့ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်